ကင်ပြင်းနယ်မြရီမြို့လယ်မှာဘိုကျုပ်စူပါမားကတ်အနီးလမ်းဘေးမှာညအချိန်ကရက်ပြီးအိမ်နေသူတအုပ်ကိုလူတစုကလက်ထိတ်ခတ်ခေါ်ဆောင်ထိတ်တုံးခတ်ချင်းချောက်ပြီးငွေတောင်းယူမှုဖြစ်ပွားခဲ့တယ်လို့မြရီမြို့မှရဲစခန်းကနေသိရပါဗျ။ညအချိန်မှာကရက်ပြီးအိမ်နေသူကိုကြော်ကြော်မြေဩဇာဆိုသူနဲ့လူတစုကလက်ထိတ်ခတ်ခေါ်ဆောင်ပြီးထိတ်တုံးခတ်ချုံနောင်ထားကငွေကျပ်သိန်း80ပေးပြီးမှလွမြောက်လာခဲ့ရတာဖြစ်တယ်လို့သိရပါဗျ။ဖြစ်စဉ်နဲ့ပတ်သက်ပြီးချင်းချောက်ငွေတောင်းခြင်းခံရသူမင်းမင်းနိုင်ဆိုသူက၎င်းကိုချင်းချောက်ပြီးပတ်စံတောင်းယူခဲ့သူကြော်ကြော်မြေဩဇာနဲ့အမည်မသိအမျိုးသမီးတဦးအမျိုးသား၄ဦးစုစုပေါင်း6ဦးကိုအရေးယူပေးဖို့မြရီမြို့မှရဲစခန်းမှာတွားရောက်တိုင်တန်းခဲ့တယ်လို့သိရပါဗျ။ချင်းချောက်ငွေတောင်းခံရသူမင်းမင်းနိုင်ဟာအော်တိုဝါ26ရက်နေ့နနက်2နာရီခန့်ကမြရီမြို့အမှတ်လေးရက်ကွက်ဘိုးချုပ်လမ်းဘေးမှာအဖြူရောင်ရင်ကိုရက်တံပြီးရှင်ပေါ်မှာအိတ်နေစဉ်ကြော်ကြော်မြေဩဇာအဖွဲ့ကရောက်ရှိလာပြီးအမှတ်5ရက်ကွက်မြလင်းအေးမြိုင်လမ်းမှာရှိတဲ့နေအိမ်တိုင်ကိုခေါ်ဆောင်သွားခဲ့ကြောင်း၎င်းထံမှာပါရှိတဲ့ဖုန်းကိုလော့ဖွင့်ခိုင်းပြီးဘဏ်အကောင့်ကိုတောင်းဆိုရာမင်းမင်းနိုင်ကမပေးတာကြောင့်လက်ထိတ်ခတ်ထိတ်တုံးခတ်ခဲ့ကြောင်းသိရပါတယ်။အဲဒီနောက်ကြော်ကြော်မြေဩဇာကမင်းမင်းနိုင်ကိုငွေကျပ်300ပေးဖို့တောင်းဆိုခဲ့ပြီး၎င်းဟာနေပြည်တော်ကနေတာဝန်နဲ့မြရီမြို့ကိုလာရောက်ခြင်းဖြစ်ကြောင်းနေသားဆောင်တက်အဖွဲ့ကဖြစ်ကြောင်းစသဖြင့်လက်နက်တွေကင်ဆောင်ပြီးချင်းချောက်ပြောဆိုခဲ့တာကြောင့်မင်းမင်းနိုင်က၎င်းရဲ့ဘဏ်အကောင့်ကနေနောက်ထပ်ဘဏ်အကောင့်တစ်ခုကိုငွေကျပ်သိန်း80လွှဲပြောင်းပေးအပ်ခဲ့ရကြောင်းအဲဒီနောက်မှာကြော်ကြော်မြေဩဇာက၎င်းကိုအမည်မသိနေအတွင်ပြန်လည်လိုက်ပို့ပေးခဲ့တယ်လို့သိရပါဗျ။အဲဒီလိုချင်းချောက်ခရယာမှုနဲ့ပတ်သက်ပြီးမြရီမျိုးမရဲစခန်းကပ936မြင်းဆောင်2020ရာဇသက်ကြီးဥပဒေပုံမှ340ခွန်မြင်းဆောင်506နဲ့အမှုဖွင့်ပြီးတရားခဏ်တွေကိုဖမ်းဆီးရမည်ဖို့ဆောင်ရွက်ခဲ့တယ်လို့သိရပါဗျ။စုံစမ်းစစ်ဆေးရမှာနောက်ဆက်တွဲအဖြစ်၎င်းကိုချုံနောင်ခဲ့တဲ့နေအိမ်နဲ့ခြံဝင်းအတွင်းကိုရဲတပ်ဖွဲ့နဲ့တပ်ဆိုင်ရာတာဝန်ရှိသူတွေကဝင်ရောက်စစ်ဆေးဖမ်းဆီးရကြော်ကြော်ဆိုသူရဲ့တပည့်6ယောက်နဲ့ထမင်းချက်တွေတဲ့အမျိုးသမီးငယ်2ဦးတို့ကို BGF Uniform ဝတ်စုံတွေလက်ထိတ်တွေဓားတွေကားဆိုင်ကယ်နှစ်စီးနဲ့အတူဖမ်းဆီးရမိခဲ့ရဥပဒေအရမြရီမျိုးမရဲစခန်းမှာအေးအေးယူနိုင်မှုစီစဉ်ဆောင်ရွက်နေရလို့သိရပါဗျ။လက်ရှိမှာတော့ကျူးလွန်ခဲ့သူကိုဘကိုးတိုင်းတိုင်ဦးမြို့နယ်သုံးခွာရဲစခန်းမှာဖမ်းဆီးရမိထားတယ်လို့သိရပါဗျ။